ကျွန်တော်တို့ရဲ့ဘုံကိုတောက်ပြောင်းရင်တော်တဲ့လူကိုငါရှာဖြတ်ပြစ်မယ်။ဘုံကိုရိတ်ခါထောက်ပံ့တာတို့လောက်ပြဆိုရင်ဤတို့တရားလုံးကိုဤလောက်တိုင်းကိုပြစ်မယ်။ကြားလားအားလုံးမှတ်ထားကြ။